အိုင်အားလုံးပဲမင်္ဂလာပါခင်ဗျာ။အဲကျွန်တော်အခုဒီစက်ပေးချင်တာကတော့စိန်သီးရဲ့ဗီဒီယိုဖြစ်ပါတယ်နော်။အဲကျွန်တော်ပထမစိန်သီးဗီဒီယိုတင်တဲ့အခါမှာပေါ့နော်အားလုံးကြိုက်နေတတ်တာလည်းတွေ့ရတယ်။ပြီးတော့စိန်သီးရဲ့ဗီဒီယိုသူရဲ့ဗီဒီယိုကိုပမာကြည့်ရမလဲလို့မေးရရှိတယ်ပေါ့နော်။အဲ့တော့စိန်သီးရဲ့ဗီဒီယိုကတော့သူက YouTube မှာ live လွှင့်ပါဘူးနော်။ Facebook မှာ live လွှင့်တာဖြစ်ပါတယ်။ပြီးရင်စိန်သီးရဲ့သူပြောထားတဲ့အတိုင်းပေါ့နော်။ဒီပြည်သူလူထုကပြောစီချင်တဲ့ဟာတွေကိုသူတို့စီမှာသွားပြောလို့ရပါတယ်နော်။အဲ့တော့စိန်သီးရဲ့ Facebook page ကတော့ဒါလေးပဲဖြစ်ပါတယ်နော်။ဟုတ်ကဲ့နောက်ထပ်စိန်သီးရဲ့ဗီဒီယိုတစ်ပုဒ်ကတော့မနေ့ကလေးကပြန်နေတဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့နော်အဲ့တော့မကြည့်ရသေးတဲ့သူတွေအတွက်ကျွန်တော်ကဆက်ပြီးတော့တင်ပေးလိုက်ပါရနော်ဟိုတော်တော်ကောင်းတဲ့ကားတကားပါအဲ့ကားလေးကိုကျွန်တော်ကြော်ညာလေးကျွန်တော်ကြည့်လိုက်ရတယ်မခင်လိုက်ပါတယ်အဲပြီးတော့ဂျူကာပါတယ်အဲ့လိုမျိုးပေါ့နော်အဲဟာသာတိဥဆောင်တော်တော်များများပါကြတယ်အဲကျွန်တော်ပါတယ်ပေါ့နော်ဟိုဒီပြည့်ဟာသာတိဥဆောင်တွေလည်းပါတယ်ပေါ့နော်အခုဆောင်ဝင်နိုင်လို့ဘူးတို့အဲ့ဒီမှာတော်တော်ကိုပတ်မှုထားတာအထူးခြားချက်ကပါလဲဆိုတော့အဲဒီထိုင်းနိုင်ငံကဟိုတင်းဆောင်နှစ်ယောက်ပါတယ်ထိုင်းနိုင်ငံတင်းဆောင်နှစ်ယောက်ပါတယ်ဒါလေးကဟိုကျွန်တော်တို့ဒီချောင်းသာမှာရိုက်ခဲ့စဉ်တော့တကယ်ကိုဟိုစည်းစရာကောင်းပိသက်တွေကိုဟာရယရှင်သေးနဲ့ပြောပြတဲ့နေရာမှာတကယ်ကိုပြည့်တတ်ဒီကျင့်တ်နှစ်သိမ့်နိုင်တဲ့ဇကားလေးတကားပါတကယ်ကိုလည်းကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ဒီကားလေးရိုက်နေတန်လန်းနဲ့ဟိုရီရတယ်ပီတိဖြစ်ရတယ်ကျွန်တော်ရိုက်နေတဲ့လူတော်မှရီရတာပေါ့နော်ဆိုတော့အာကိုနိုင်ဆိုရင်မင်္ဂလာပါကိုဆိုတော့အဲ့ဒီမှာကျွန်တော်တို့ဒီအပိုင်သားရုပ်ရှင်ကားကိုရိုက်ခဲ့တယ်ဒီဇကားမှာကျွန်တော်တို့ကြော်ညာမှာစာတန်းထူတော့လေကျွန်တော်နာမည်မပါဘူးအဲပြီးတော့ဒီအနောက်မှာကျွန်တော်တိရုပ်ဆောင်ခဲ့တဲ့ဥစ္စာလေးလည်းဟိုဖြတ်တင်းတလောက်ဖြတ်တာမဟုတ်ဘူးတော်တော်များများဖြတ်ထားတယ်အဲဖြတ်ထားတယ်ဆိုတော့ဟိုကျွန်တော်ဒါကိုကျွန်တော်ဖြတ်ထားခြင်းမဖြတ်ထားခြင်းကိုကျွန်တော်နာမည်ပါခြင်းမပါခြင်းကိုကျွန်တော်ပြောတာမဟုတ်ပါဘူးအဲကျွန်တော်ပြောချင်တာကဘာလဲဆိုတော့ပရက်ရှိုးပဲဖြစ်ဖြစ်ယုံတင်တော့မယ်ပဲဖြစ်ဖြစ်အဲရုပ်ရှင်ကားတကားကိုပြသတော့မယ်ဆိုရင်ရိုက်တာရဲ့လက်မှတ်ပါတယ်ရိုက်တာရဲ့လက်မှတ်မပါဘဲနဲ့ပရက်ရှိုးပြတယ်ယုံတင်တယ်ရိုက်တာကပြင်းတီဟာရိုက်တာပြင်းတီဟာပါအဲအခုဆိုရင်သူကအမေရိကရောက်နေပေါ့နော်လှမ်းပြီးတော့သူ့ရဲ့လက်မှတ်လှမ်းတောင်းလို့ရပါတယ်လန်တောင်းလို့ရပါလေခကြီးကအရန်ကိုတိုးတက်နေပါပြီလန်တောင်းလို့ရပါလေအဲထို့လို့သူကဘူဘူဆန်းဘူဘူဆန်းအရင်တော့ဘူဘူအနာတိတ်မတ်ပေါ့နော်ဘူဘူဆန်းအဲကျွန်တော်အရင်တော့တော့ဟိုဘူဘူဆန်းကိုကျွန်တော်ဘာမှကျွန်တော်တိတ်ပြီးတော့ကျွန်တော်ထရေဒူးပြောရမယ်တဲ့မှလည်းမပါဘူးအခုလေဘူဘူဆန်းကိုကျွန်တော်ဘာကြောင့်ပြောရလဲဆိုတော့ဘူဘူဆန်းဒီရုပ်ရှင်လောကကိုဖြစ်စည်းနေတဲ့လူလို့ကျွန်တော်မြင်လို့ကျွန်တော်ပြောတာပါ။ဘာကြောင့်လဲဆိုတော့ဘူဘူဆန်းကရိုက်တာဒီပုံမှာလည်းတစ္ဆာမရှိဘူး။ထုတ်လုပ်သူအချင်းချင်းပုံမှာလည်းတစ္ဆာမရှိဘူး။မင်းသားမင်းသမီးအိုက်တာဒီပုံမှာလည်းတစ္ဆာမရှိဘူး။ तू ကဘာလဲဆိုတော့ငါပတ်စံရရင်ပြီးတော့ငါရုပ်ရှင်ရိုက်မယ်။အဲငါပြင်းတရားနဲ့ရိုက်တယ်ပြင်းတရားနဲ့ရိုက်လို့ငါပတ်စံနေရတယ်အဲနောက်တစ်ခါငါဘဒူနဲ့ရိုက်ရင်ဘယ်ဒရိုက်တာနဲ့ရိုက်ရင်ပတ်စံပူရမလဲဆိုတဲ့အသိစိတ်တစ်ခုလည်းရှိတယ်ဒီအိုက်တာဒီပေါ်မှာကောပြီးတော့ဒီကင်မရာမန်ဆက်ဖွဲ့ဒီပေါ်မှာကောတနာညာတာမှုမရှိဘူးငါပတ်စံပေးထားတာပဲသူတို့တန်အောင်ခိုင်းဆိုပြီးတော့ရိုက်တာတွေကိုအမြဲတမ်းအနောက်ကနေပြီးတော့မိထိုးပေးနေတယ်သူပါပတ်စံတမျက်နာတွေကိုပဲသူကြည့်ပါတယ်ပြီးတော့မင်းသမီးဖြစ်ချင်လားမင်းသမီးဖြစ်ချင်ရင်ဘယ်ဟိုလာခဲ့ပါဘယ်ဟိုတယ်မှာငါစောင့်နေမယ်တရုတ်ဆောင်ပါချင်လားတရုတ်ဆောင်ပါချင်ရင်ဘယ်ဟိုတယ်ဟိုလာခဲ့ငါစောင့်နေပါမယ်လို့ပြောတဲ့ခဲမှာဘူဘူဆန်းပါပါတယ်ပြီးတော့နောက်တစ်ခုကျွန်တော်ထပ်ပြောပြပါဦးမယ်ကျွန်တော်တို့ကိုဗစ်ကာလဖြစ်နေပြီကိုဗစ်ကာလမှာကျွန်တော်တို့ရိုက်လိုက်တယ်အဲတကြံကားလေးတကားရှိတယ်အ
ไอ้ที่จังการเลยสอรี่ขนาดนึงไอ้ที่จังการเลยจนนั่นไม่ได้จนเราไม่หนีเลยปนเนาะจนเราดูใจด่าไอ้ที่จังการเลยจนเราใจเดไอ้เมน่าก็ทุ่นทุ่นไอ้ที่มาอีจ๊อบูบาร์เลยพี่เราน่ารู้กูก้าจูก้าบาร์เลยจนเราบาร์เลยไอ้จนเราใจจ้าเราปนเนาะไอ้การเลยจนเราใจเดจันเนื้อสารดูจนเราอย่าอีปนเนาะดีกันที่อุสานี่อะไรทุ่งทุ่งเย่อีชอบูเย่จันโอเย่จูกาเย่ที่กาติอุสองบ่เนาะไอ้มาจันโอย้ายจานเลยย้ายจานเลยเฉยมาย้ายเนี่ยแต่แรงงานอีกด้วยมันเนี่ยลีน่าอีกดูมาอาณาติวันเลยอาณาติวันเราจันโอรู้ไม่ย้ายพี่ดูบ่เนาะจันโอสักการ์เลยตะวันเราจานเลยพี่จันโอเอ็นเบียงแก่จานเลยเอ็นเบียงมีด้วยนอกแท้จันโอรู้นั่นเราหนีด้วยเดี๋ยวสาดูสาดแต่จามเองสูงด้วยจนเราเลิกใจเลยเอ้ยตายยังเลยตั้งแต่ยี่สิบนี่แม่ซาตานแม่สุดจนเราคู่วิ่งจนเราย้ายจานแล้วเนาะแต่ยังไม่มาจนเราคู่วิ่งย้ายจานเลยย้ายจานยังตั้งแต่ยี่สิบจนยังไม่พอเนาะจนเราย้ายเลยแต่ตรงนี้เนี่ยปีอ่องสุดจนเราย้ายจานเลยเนาะไอ้ที่เฉยมาจนเรารู้ว่าไอ้ไม่เปลี่ยนดีฮอเทลคู่มาจนเราว่าเตี้ยเลยเตี้ยเลยเฉยมาจนเราเนี่ยไม่รู้จนเราโอ้เปลี่ยนเลยสุดละก็ที่ไกลแต่ยังย้ายสิจนเราเปลี่ยนแล้วไอ้ที่เฉยมาลูชโนพูดเองก็ตัวแต่จวบดูเพี้ยนเลยตัวด้วยจังหวะเลยเต็มชีวิตเลยตัวคือยาวดมาดีเสียหน้าเต็งหน้าอยู่ตัวขันซ่าโรนัทองคงชัวร์ของตัวเลยยี่ห้อเลยตัวเงยเงยเวชีดีเลยสุดดีอุตส่าห์กูตัวหน้าเต็งมืออยู่ตัวใส่เท้ามาตัวไม่เจนนับไม่เจนนับตัวป้ากวยรับเนาะป้ากวยที่จริงมาจันทร์ย่าเป็นมาผู้เสียงานอีกตัวคนเดียวนี่ตัวไม่เปลี่ยนหรอไม่เปลี่ยนหรอโอ้ไม่เปลี่ยนยันอะไรไม่เปลี่ยนไม่เปลี่ยนยันรู้ไม่เปลี่ยนหน้าพวกกูอันนี้มาคุณอาจจะน้อยชีมาเปลี่ยนตัวไปไม่มีเออเงี้ยลีบอ่ะนะเนี่ยไม่รู้จะโน้ตให้มันเบี้ยวเปล่าดูชีนี่แล้วดูชีนั่นตัวจะแล้วเซ็นมีรอดูว่าไอ้ที่มาดูว่าไอ้เด็กง่ายเด็กคนนั้นง่ายเด็กจะโน้ตรู้เออเต้าเดือดรู้เดี๋ยวเต้าจะบ่เนาะจะโน้ตรู้มาเต้าเดือดรู้จะโน้ตรู้มาเต้าคุ้มจะโน้ตเย่ใครได้พี่ดีหายมาเต้าเดือดรู้มาเต้าคุ้มจะโน้ตพี่น้ามาทายอยู่สักเอาไว้มาทายอยู่ก่อนไอ้เช่นมาพูดได้ยังจะจวนฮะจะโน้ตไม่เอาเราจะโน้ตไก่โน้ตไม่จะโน้ตไอ้ลุงยูพี่นี่ล่ะน้องสุยจันโอรู้ตั้งแต่ที่บาริลองปาร์โรเม่พี่ตัวมาปัญญาสุโรพูดเองไม่ได้แค่พี่เชน่าผู้สร้างอาบีโอระไม่ได้แค่พี่เชน่าแต่แค่พี่เชนกว่าลุยเลยกว่าไม่หงารู้เป็นการดูประชันทูบีเม่ประชันทูบีดูมอบีเลเดสข้างผมเป็นประตูคว้างาชิมาลันนัดดีประตูเวลุยาเลยลันนัดดีงามาเสียด้วยชีเลยงาเล็บปั้มบูนีลาเม่งาประตูงาปั้มบูนีลาอามิลันนัดดีวอยกลมีไก่มันอามิไก่ตัวนั้นกว่าดูแต่แกพูดได้โอ้แต่แกเบียวละพูดได้โอ้แต่แกเบียวละพูดได้อะไรกายเมียปัญญาดูไอ้มาจันโอพูดได้โอ้จันโอเล็กกูได้เล็กกูอ่ะก่อนพูดได้กูบาลูจันโอเล็กกูได้เลยอ่ะมึงมีโอ้มาตีสิจันโอมีโอเล็กกูได้ไม่ไหนไงยี่เจ้าโอ้เมียบ้ามามาตีบูบ้ามามาตีเวเนี่ยเมียสู้สู้บีโร่สกาวมาเบียวเนี่ยดีเจมังอารุดีสกาวไว้เนี่ยมาประตูก็อาจารย์พันลูกพันนามามาตีบูประตูก็ใจลุยใจทำมันไม่ดีดูว่าไล่ลุยลุยลุยมันไม่ดีไอ้ที่เชื่อมันไม่อะที่สกาลีเปลี่ยนไม่ป่าวอะไรไหมจะน้องพูดเดียวจะน้องเปลี่ยนเลยเพราะเชื่อมาพูดสั้นอ่าเลยกูว่าเลยกูว่าโอ้ดีโอ้ชิ้นใส่ชิ้นนู้นอะไรกูจงเงี้ยเลยนักท่องคนนู้นอะไรกูรู้ว่าแต่เขากูรู้เยอะเต่าเขล่ะกูจะเอาเลยกูว่าโอ้นี่แค่ละกูว่าไม่ก้าวหน้าเลยจะน้องเราเลยพูดได้ไม่เปล่ากูมันเลยไม่พูดแล้วนะดิไม่รู้เวจีเลยงั้นมากูรู้เสียด้วยชีเลยอ่าตะเกียบโยเกราตะเกียบโยเรพี่รอที่โบซั้นก็เลยพี่เราดิสนับญาแม่ดูดิอกုံลงโนก็นี่ดูตะเกียบโอปะสันทอบปั่นไปเกราปะสันนี่ทอบปั่นไปเกราโบซั้นอ่ะอะเบสนับญาในพวกโบลูบลูดิซาจิดิบลูยุชินซียงดูว่านี่ดูยุชินซียงอ่ะเมนาเมนิมี่ดิอ่าไอ้ลูสนับญาเนาะตูอ่ะนี่ก็บลูอ่าโหซาโบตอบโบดิตูบลูลงไปตะเกียบลงไปเกราตะเกียบลงไปเกราตาจนเราเมียนเมียนตะดีดิอยู่เอะอคูจารอโบซั่นตูมะลุบบ่าวูบาญาเนดาก็รอโหบลูเวจောက်ลุเวผิผิบลูเวผิผิโหตูดูโหนีเกราบ่เนาะกูดูโหริเปียวเกเลอธิกาจนเราเปียวจินารอไอ้ตรงงาตูละเน็ดดิเวไปพี่รอโหปั่นมูเกราดิพี่รอนอกตะคูอ่ะเออดิเบ็ดมาโหอคูยุชินนี่ย้ายพี่รออคูเฉยมาตูอ่ะนี่พี่รอตูไม่เข้าใจใจในแบบจ้องตูดูจอดตะคูหลูนี่ดาดิบาดิอกုံลงจนเราดาดิกูจนเราก็ပြောจินน่ะไม่รู้บูบูซ้ําเนี่ย
အကျင့်ဘူဘူဆန်းရဲ့စိတ်ဓာတ်ကျွန်တော်ပြောချင်တာဘူဘူဆန်းဒီဘသူသေးသေးငတိမာရင်ပြီးတော့တယ်မှာဘူဘူဆန်းပါပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အမှုပညာအချင်းချင်းကိုဥမာအမှုပညာကြီးကျွန်တော်တို့ယူတော့မယ်အာဘလောက်လဲကျွန်တော်မေးလိုက်တယ်ကျွန်တော်မေးရင်ကျွန်တော်အော်အင်္ဂါကတော့ရုပ်ရှင်ကားကြီးဆိုရင်40ယူပဲအာ40ယူရင်အာဟုတ်ပြီ30ယူတဲ့လူနဲ့တွားပြီးတော့ကျွန်တော်ရိုက်လိုက်တယ်အဲ့လိုမျိုးတွေပေါ့အာဈေးတွေမေးဈေးတွေမေးတော့မင်းသားတယောက်ကဘလောက်ယူလဲအဲ့ဟိုဟိုမင်းသားဆိုတော့မင်းသားဟိုအလက်ထရေပေါ့နော်မင်းသားတယောက်ကဘလောက်ယူလဲမင်းသားအငယ်တွေကဘလောက်ဒါကျွန်တော်ကတော့100ယူတယ်အာ100ယူရင်အာမင်းရောက်မင်းတရားယူတာမလျှော့ပြီးတော့ဘူးဒါမလျှော့ပြီးတော့ဘူးဆိုရင်အ90ယူတဲ့လူနဲ့ညိုက်တယ်ဇလန်းကောင်းတာမကောင်းတာသူ့စိတ်ထဲမှာမရှိအဓိကသူကနေပြီးတော့ပတ်စံနည်းနည်းနဲ့ဒီစကားပြီးသွားမယ်ယုံတင်ပြရင်ပတ်စံများများရဖို့ပဲသူ့ကောင်းထဲမှာရှိတယ်ဒီကာရီတာကဒီစကားမှာဒီမင်းသားဒီလူရှင်တော်နဲ့အဝင်ခွင့်ကြဖြစ်တာမဖြစ်တာ तू မသိဘူးအဓိကသူပတ်စံရဖို့ပဲ तू သိတယ်ပြီးတော့မင်းသမီးတွေဖြစ်ကျင်တဲ့အငယ်လေးတွေပြီးတော့မင်းသမီးလှုပ်ကျင်တဲ့လူတွေဒီဇက်ကားမှာပါကျင်နေဆိုရင်သူကဟိုတယ်ကိုချိန်ပါတယ်ဟိုတယ်ကိုချိန်ပါတယ်တချို့မီဒီယာတွေတော်တော်များများမှလည်းပြန်ကြည့်လို့ရပါတယ်သူအဲ့လိုလူတွေသူ့နာမည်သာသူ့ကိုတက်ပြီးသူ့ကိုမပြောတာပါပြီးတော့ကျွန်တော်တို့အပိုင်စားရုပ်ရှင်ကားမှာလည်းသူဘယ်မင်းသမီးနဲ့ဘလို့ဖြစ်ခဲ့ပါလဲဘသူ့ကိုခေါ်လာခဲ့ပါလဲလက်ရှိမင်းသမီးဘသူ့ကိုသူဘာလုပ်ခဲ့ပါလဲဆိုရအစားဟိုတယ်မှာဘလို့ထားတာအစားကျွန်တော်တို့အကုန်မျက်မြင်သက်သေကျွန်တော်တယောက်တည်းမဟုတ်ပါဘူးကျွန်တော်တို့အပိုင်စားရုပ်ရှင်ကရိုက်တဲ့လူတွေဒရိုက်တာကနေပြီးတော့ဆက်အဖွဲ့အစိုးအကုန်သိပါတယ်သူကဒီအမျိုးသမီးတယောက်ကိုအဲသူကခေါ်ခြင်းပြီဆိုရင်အဲသူအကုန်ရခံတာသူကအဲမင်းသားမင်းသမီးတွေကြံတဲ့အိုက်တာတွေသူနဲ့ပတ်သက်တဲ့လူတွေအဲသူနဲ့ပြောလို့ကောင်းတဲ့လူတွေအကုန်လုံးသူကနေပြီးတော့ကျွေးမွေးတာကျွေးမွေးပြီးတော့အဲဒီဘက်မှာစားတောင်းနေကြရဲ့ဆိုရင်ဘတ်စုတရားခေါင်းတွေလက်တူပြီးတော့အဲမျိုးသမီးတရားကိုလက်တူပြီးတော့အဲသူခံတဲ့ပူအဲ့လောက်အထီကိုဘိုးဘိုးဆန်းကလုတ်ခဲ့တာပါဟိုပြောရရင်တော့အမှုပညာလောကတဲ့ကူနာဂမ်မတလုံးမတက်ဖဲနဲ့ပရိုဂျူဆာဝင်လုပ်ပါတယ်ပရိုဂျူဆာဝင်လုပ်ပြီးတော့အမှုပညာဈေးကွက်ကိုဖြတ်ခဲ့ပါတယ်ဒီဇက်ကောင်းကိုသူရိုက်ရင်ပတ်စံရမယ်ဒါပေမဲ့သူဒီဇက်ကောင်းကိုရိုက်တဲ့အချိန်ကျရင်ပတ်စံနည်းနည်းနဲ့အိုက်ဒါတွေဒရိုက်တာတွေကိုသူခိုင်းမယ်ဆိုတဲ့စီးပွားရေးဆန်ပြီးတော့အမှုပညာတမားမဆန်တဲ့ဒူရိုပရိုဂျူဆာမျိုးကိုကျွန်တော်တို့ကဒီအချိန်မှာမပြောရင်ကျွန်တော်ပြေချိန်မှာကျွန်တော်ပြောမယ်အဓိကကျွန်တော်ပြောချင်တာကကျွန်တော်ရိုက်ခဲ့တဲ့ဇာကားတွေဘိုးဘိုးဆန်းချီမှာဇာကားတွေအများကြီးပဲအများကြီးပဲမထွက်ရသေးတဲ့ကားတွေလည်းရှိတယ်ထွက်ပြီးသားကားတွေလည်းအများကြီးပဲရှိပါတယ်ဟိုကျွန်တော်နာမည်ကိုဒီအချိန်မှာစာရင်ထိုးသည်ဖြစ်စေမထိုးသည်ဖြစ်စေကျွန်တော်ရင်မခုတ်ဘူးကျွန်တော်ပြောချင်တာကဒရိုက်တာလက်မှတ်မပါပဲမြမပြည်ကြီးမှာဒီလိုလုပ်လို့ရနေပြီလားကျွန်တော်အဲ့ဒါကိုဆိုလို့ကျင်တာပေါ့နော်ဒရိုက်တာကပြည်ဟင်းတီဟပြည်ဟင်းတီရလက်မှတ်မပါပဲပရက်ရှူးပြလို့ရနေပြီလားရုံတင်ပြတာခွင့်လုပ်လို့ရနေပြီလားကျွန်တော်အဲ့ဒါလေးကိုပဲပူပူဆန်းကိုမေးချင်ပါတယ်နောက်တစ်ခုကျွန်တော်ပြောချင်တာတော့ပူပူဆန်းရေမင်းလှုပ်တဲ့ဥစ္စာအကုန်လုံးကတမိုင်းကတော့မလှတော့ဘူးเนาะကြံတဲ့လူတွေအကုန်လုံးကြံတဲ့ပရိုဂျူဆာတွေအကုန်လုံးကလိုင်လျောညီထွေစွာနေကြပါတယ်ဥမာမင်းနဲ့လက်ရင်းတို့ပေါင်းနေတဲ့ရွှေမန်းရွှေမန်းဆိုရင်လည်းမင်းသိတယ်เนาะသူ့ဘက်နေသူဟိုဘက်ကစကားစဘက်ကသူ့ဘက်နေသူပါပဲမဲ့ရွှေမဲကအေးဆေးဆေးပဲသူလှုပ်တဲ့ဥစ္စာကိုသူ့ဘက်နေသူအေးဆေးလှုပ်လာတာမင်းကတော်တော်ဆိုးနေပြီဘိုးဆန်းကြီး
နောက်တစ်ထပ်ပြောလိမ့်မယ်မင်းဒီတဲ့ဒီမင်းထပ်ပြီးတော့လုံးမယ်ဆိုရင်ရုပ်ရှင်လောကယူဒီတဲ့ထပ်လုံးမယ်ဆိုရင်ပက်တွေအထောက်ထားတွေအကုန်လုံးငါတို့အနုပညာသမားတွေမှာအများကြီးရှိတယ်မင်းအဲ့ဒီတုန်းကလည်းမင်းဖိုးသေးကိုမင်းမြောက်ပေးခဲ့တယ်ဖိုးသေးကတကယ်တကယ်လှုပ်လဲလှုပ်တော့ဖိုးသေးကိုလာဆွဲွားတယ်ဖိုးသေးကိုလာဆွဲွားတယ်လာဆွဲွားတဲ့ချိန်မှာမင်းဖိုးသေးကိုပြန်လဲမထုတ်ဘူးမင်းမြောက်ပေးလို့ဖိုးသေးကလှုပ်ခဲ့တာပြီးတော့တော်တော်များများမင်းသားမင်းသမီးတွေကဘက်ကဇက်ဖို့ဇန်းရံတွေရောအကုန်လုံးကိုမင်းကနောက်ကနေမြောက်ပေးတယ်အဲတကယ်လို့ကောင်းစားသွားရင်အာကျွန်တော်နောက်ကကျွန်တော်လှုပ်ပေးတာကျွန်တော်အာလက်နဲ့ဒီဝယ်ဖို့အာကျွန်တော်လုပ်ပေးတာအာဆိုပြီးတော့မင်းရဲ့နာမည်ကောင်းဝင်ယူမယ်ဟောအခုဟိုဘဟိုဆာကဆာနေပြီးတော့ပြစ်တာခတ်တာတွေဖြစ်ပြီးတော့အနုပညာသမားတွေအကုန်လုံးကကစင်ကြရားနဲ့အဲ့လိုမျိုးဟိုပြေးဒီပြေးပြေးနေရတော့မင်းရနေပြီးတော့မင်းမဟုတ်တဲ့အတိုင်းလေးပဲမင်းမမြောက်ပေးတဲ့အတိုင်းလေးပဲမင်းရနေပြီးတော့ဆက်ပြီးတော့မင်းရနေတော့ကြီးကြီးမားမားဘောမနေတာပေါ့နော်အဲ့ဒီအချိန်မှာမင်းကိုမင်းလက်ပြလုံးမမလုံးမလို့ငါမပြောချင်ပါဘူးဘိုးဆန်း။ရုပ်ရှင်လောကကိုမင်းကရွေချက်ရှိရှိနဲ့မင်းကရောက်လာပြီးတော့စီးပွားရေးဆန်ဆန်မင်းလုပ်ခဲ့တယ်။အမှုပညာသမားမိန်းကလေးတွေကိုလည်းမင်းတော်တော်များများကိုမင်းဖြစ်စီခဲ့တယ်။မင်းကိုမင်းအတိဆုံးမှာငါဘာကြောင့်နာမည်တွေတက်မပြောတာလဲဆိုတော့အဲ့ဒီမိန်းကလေးတွေရဲ့တိတ်ခါသူတို့ရဲ့မိသားစုအဲ့ဒီအတွက်ကြောင့်ငါကနာမည်ထုတ်မပြောထုတ်လို့သူဘူဘူဆန်းဘူဘူအန်နာတိန်မတ်အခုအပိုင်စားရုပ်ရှင်ရဲ့producer ကြီးเนาะမင်းကိုငါပြောချင်တာကမင်းငင်းငင်းလေးနေလို့ရမယ်ဆိုရင်ငင်းငင်းလေးနေပေးပါမင်းဘယ်ကလာတယ်မင်းအရင်တော့ဘာတွေလုပ်ခဲ့လဲဘသူတွေကိုမြှောက်ပေးခဲ့လဲမင်းဘယ်လိုလုပ်ခဲ့လဲဆိုတာငါအသိဆုံးရှင်းတယ်เนาะဘူဘူဆန်းငါတကားမှမင်းကိုငါမပြောခဲ့ဘူးမင်းအဲ့လိုမင်းကမပြောဘာကြောင့်မပြောခဲ့လဲဆိုတော့မင်းကိုပြောရမယ်မင်းကိုပြောရမယ်ပြောရတော့အောင်မင်းမှာအစ်စ်မရှိတဲ့အတွက်မင်းကငါမပြောတာဒီအချိန်မှာမင်းကငါဘာကြောင့်ပြောရလဲဆိုတော့မင်းအပိုင်စားရုပ်ရှင်ဇာကားတွေမင်းခုလုံးလိုက်ရှင်းမှလဲရုပ်ရှင်ဇာတ်ကားတွေအများကြီးပြင်းပြရရတဲ့ဇာတ်ကားတွေအများကြီးရဲ့ပြင်းပြရလက်မမပါဘဲနဲ့မင်းပြခဲ့တယ်ဒီပြင်ဂိုင်တာတွေရှိသေးတယ်ဂိုင်တာတွေနာမည်တွေထုတ်မပြောချင်လို့သူတို့လက်မမပါဘဲနဲ့မင်းလုပ်ခဲ့တယ်ပြီးတော့ဒါဝင်တီးတဲ့လူတွေเนาะဒါဝင်တီးတဲ့လူကိုတန်တန်ချင်းမပြီးဘဲနဲ့မင်းတကယ်ဒါဝင်တီးရင်မင်းသိမ်းနေစေအစိတ်လောက်ပေးရမယ့်ဥစ္စာကိုမင်းရှစ်သိမ်းနဲ့ပေးပြီးတော့မင်းလူပွားဝါခဲ့တဲ့ဟာတွေနော်အိုက်ဓာတွေကိုမင်းအမှုပညာကြီးတွေကိုမင်းခေါင်းပုံဖြတ်တဲ့ဟာတွေအခုလက်ရှိမှာမင်းချက်ကြီးဖိုးတဲကိုမင်းမြောက်ပေးပြီးတော့မင်းခွေးဆက်သွင်းနေတဲ့ဟာတွေမင်းတို့သတိထားပါသတိထားပါဆိုတာမင်းတို့ငါသတိပေးတာပါဘာကြောင့်တတိပေးလဲဆိုတော့တောင်မြေမှာလမ်းလျှောက်သလိုပေါ့ကွာကြံခဲ့တဲ့ခြေရာကိုတတ်မိုးရှိစေခြင်းလို့မြို့ကပြောတာဘူဘူဆန်းထပ်ပြောလိုက်ပါမယ်ဘူဘူဆန်းမင်းခုအပိုင်စားရုပ်ရှင်ကိုမင်းလုပ်တယ်မင်းပတ်စံရအောင်မပတ်စံရအောင်မမင်းကဘာဖြစ်လဲဆိုတော့မင်းကခစ်ပြတ်တတိကွာခစ်ပြတ်တတိဘဒူတေတေငတိမရင်ပြီးရောဆိုတဲ့တဲမှာမင်းပါတယ်ဓာခုတ်ရလက်ဝင်ရှူတာမဟုတ်ဘူးမင်းကခစ်ပြတ်တည်းပြီးဝိုင်းရင်လဲခစ်ကြီးပြန်ကောင်းဝိုင်းရင်လဲငါတို့ဒီဘက်ကနေပြီးတော့
အာအဝေးရလို့ငါတို့ပြန်လာပြီအာငါတို့တော်လည်းပြီးသွားပြီလေမင်းကနေပြီဟာကျွန်တော်ကတော့မဟုတ်ပါဘူးကျွန်တော်ကတော့ဒီအချိန်မှာကျွန်တော်ကအဲ့ဒီအချိန်တော့ကလေကျွန်တော်ကအာမလွဲတာမရှောင်တာလို့သူတို့ကိုကျွန်တော်ကဓာတ်တွေလုတ်ပြရပါဆိုတော့မင်းကလေမျက်ရည်လေးစန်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 းနဲ့မင်းကလုတ်ပြအောင်မယ်ဒီတခါတော့လုတ်ပြလို့မရတော့ဘူးကိုဆန်းကြီးနော်ဒီကတော့လုတ်ပြလို့မရတော့ဘူးမင်းဘဝပြည့်အောင်လုပ်ခဲ့တဲ့မန်နေဂျာတွေမင်းဘဝပြည့်အောင်လုပ်ခဲ့တဲ့မင်းယုံငန်းကစည်ရည်တွေစည်ရည်မတွေမင်းဘဝပြည့်အောင်လုပ်ခဲ့တဲ့စတင်တွေစတင်ရလူတွေမင်းဘဝပြည့်အောင်လုပ်ခဲ့တဲ့ကင်မရာမန်တွေမင်းဘဝပြည့်အောင်လုပ်ခဲ့တဲ့အိုက်တာတွေမင်းဘဝဖြတ်ခဲ့တဲ့တရုပ်ဆောင်နေကောင်မာလေးတွေတရုပ်ဆောင်အမျိုးသမီးလေးတွေတနေ့နေ့တစ်ချိန်ချိန်မှာမင်းပြန်ပြီးတော့ခံစားစီရမယ်မဟုတ်ဘူးရဲ့လို့လာပြီးမငင်းနဲ့တော့တက်တည်တက်ကြရတွေငါတို့ရှိမှာအကုန်ရှိပါတယ်တက်တည်တက်ကြရတွေအကုန်ရှိပါတယ်ကိုုံကုံပြောနေမယ်မင်းဟိုတယ်ရောက်ရင်နေရဟိုတယ်ရောက်ရင်အဲ့ဒီဟိုတယ်အခန်းထဲကိုထည့်ပြီးတဲ့မန်နေဂျာအဆငါဒီချိန်မှာနာမည်မပြောသေးဘူးအရက်ကိုမူအောင်တိုက်တယ်နော်ကျေသီးကိုရှူခိုင်းတယ်ပြီးဝင်ကောင်းသွားပြီဆိုရင်မင်းခန်းထဲထည့်တယ်ဘသူကထည့်ပေးတာလဲဘသူကလှုပ်ပေးတာလဲဆိုတာအဆအကုန်ရှိတယ်နော်အကုန်ရှိတယ်ဘူဆန်ငါ့မှာအကုန်ရှိငါဒီစကားဘာလို့ပြောရလဲဆိုတော့မင်းကတဖြည်းဖြည်းနဲ့အမှုပညာသမားတွေပေါ့တဖြည်းဖြည်းနဲ့မိုက်ရိုင်းလာလို့ငါဒီစကားပြောရင်ဖြစ်ပါတယ်ငါတို့ခုတော်လိုင်းကြီးကာလာကြီးမှာမင်းကိုထဲ့ပြောဖို့ငါစိတ်ရင်းမရှိဘူးမင်းကိုထဲ့ပြောအောင်လဲတော်လည်းကာလာကြီးမှာမင်းကအသေးပွဲလေးမင်းကအသေးပွဲလေးပါမင်းကိုထည့်ပြောတဲ့အကြောင်းလည်းမရှိဘူးဘူဆန်ငါမင်းကိုအခုဘာကြောင့်တည်ပြီးပြောနေရလဲဆိုတော့ဒီပြည့်ထဲမှာငါရုပ်ရှင်ကငါပါတဲ့ရုပ်ရှင်က၃လေးခန်းရှိတယ်နာမည်ထည့်တာတွေငါနာမည်ကိုထည့်တာတွေမထည့်တာတွေငါလုံးဝမပြောဘူးပထမကားတော့လေငါခန်းနေကိုမင်းဖြတ်ပြစ်တယ်တကြီးတကြီးကားတော့လေမင်းတို့နဲ့တော့မဆိုင်ဘူးပရိုဂျူဆာမင်းတော့မဟုတ်ဘူးငါခံစားတော့ငါပြောတာတကြီးကားတော့လေအဲငါခန်းနေကိုအဖြက်ခံရတယ်ငါနာမည်မပါဘူးအခုမင်းပရိုဂျူဆာအခုအပိုင်စားဖြစ်ပြီအဲ့ဒီအပိုင်စားမှလေငါနာမည်မပါဘူးငါဦးတေးဥဆောင်ချက်တူဖြတ်တင်တော့ဖြတ်တာမဟုတ်ဘူးတော်တော်များများဖြတ်တယ်ဖြတ်တာမဖြတ်တာဘူးငါတို့တွေကပြောတာမဟုတ်ဘူးအမှုပညာသမားတွေပေါ့မင်းကခေါင်းပုံဖြတ်နေတာငါတို့ရွှေဝါရောင်တော်လန်ရေး2009ငါတို့ဒီကနေထွက်သွားတယ်2017လည်းပြန်လဲရောက်လဲရောက်ပေါ့မင်းငါတို့တီလေးသီးကိုဘလို့ဘောမာခဲ့လေဟမ်ဘူဆန်ဘလို့ဘောမကလေးမြမပြီးမှာခမားတို့တီးလေးဒီမှာမကရင်ပွဲမစီပါဘူးဟွန်းကျွန်တော်ဘလို့လုတ်ပေးပါမယ်အာကျွန်တော်ဘလို့ဆက်လုတ်ပဲဘသူပြောခဲ့တာလေဟမ်ဘူဆန်အခုကြတော့မင်းကပါလေမင်းကသိပြီးတော့ကမပြောချင်ဘူးဆန်းကြီးသိပြီးတော့မပြောချင်ဘူးတမိုင်းလှအောင်နေပါငါမင်းကိုမပြောနဲ့ဘဒုကိုမှအမှုပညာလောကကလူတွေငါမကျင်တဲ့လူတွေအများကြီးပဲငါတို့ဘဝင်မကြတဲ့လူတွေအများကြီးပဲဘောမနေတဲ့လူတွေငါပြောချင်တာပေါ့ဥမာပြီးပြောရရင်အုံသီးငိန်ချမ်းငါနဲ့ကိုငင်းချမ်းလို့ငါမခေါ်ချင်လို့ငင်းချမ်းလို့ခေါ်တာ။ Yeah. ရဒိန်းအောင်လို့ပြီးလို့။ငါတို့ကလုံးကောက်ကင်ပဲဒီငေါ့နဲ့ညီကိုလို့နေခဲ့တဲ့လူတွေရဲ့။
ူတို့တော့မှငါဒီမှာလိုက်လွင်ပြီးမပြောတာကွာမင်းကိုဘာကြောင့်ငါလိုက်လွင်ပြီးပြောရလဲမင်းတော်တော်မိုက်ရိုင်းနေလို့ပတ်စံပင်းရင်ရတယ်ဆိုပြီးတော့ရုပ်ရှင်အစည်းအဝေးလူတွေနော်ရုပ်ရှင်မြင့်တင်ရတဲ့လူတွေကိုပတ်စံပင်းရင်ရတယ်ဆိုပြီးတော့ပတ်စံပေးပြီးတော့မင်းအိတ်ကတ်ထဲထည့်ထားလို့မင်းကိုငါပြောနေရတာအစည်းအဝေးလူကြီးတွေရောပြီးတော့ရုပ်ရှင်မြင့်တင်ရတဲ့လူကြီးတွေရောယုံပိုင်နေကောရုပ်ရှင်ယုံပိုင်နေရောပတ်စံရရင်ပြီးရောဆိုတဲ့စိတ်ဓာတ်တွေနဲ့ခင်ဗျားတို့မလုံးကြပါနဲ့အစည်းအဝေးလူတွေကျွန်တော်တို့တဲ့အမှုပညာအများကြီးတက်ကြတယ်အများကြီးလေသူတို့ကြိုးကြိုးစားစားနဲ့ရုပ်ရှင်အစည်းအုံးကြီးရောရုပ်ရှင်မြင့်တင်ရေးရောသူတို့ပတ်မိုးကူညီကြတယ်ဒါပေမဲ့လူကငွေနောက်လိုက်ပြီးတော့ဘိုးဘိုးစန်းချဲ့လေသမျှကိုခံနေတာတော့ကျွန်တော်တနာမိတယ်ဗျာအသက်ဒီလည်းကြီးပါပြီအစည်းအဝေးလူတွေလူကြီးလှုပ်ရှားနေတဲ့လူတွေခမည်းတော်အဘတို့ဦးလေးတို့အသက်ဒီလည်းကြီးပါပြီဗျာဘိုးဘိုးစန်းလှုပ်သမျှကိုခမည်းခံနေတော့မှလားဟမ်ဘိုးဘိုးစန်းချဲ့လေသမျှကိုခမည်းတော်ပစံနဲ့ပဇက်ကိုအပိတ်ခံတော့မှလားဟဲ့ခင်ဗျားတို့တက်ထားတဲ့အမှုပညာတွေငွေနောက်ကိုပါဝါပြီလားပြောပါဦးငွေနောက်ကိုပါဝါပြီလားကျွန်တော်ပြောရင်အများကြီးပဲကျွန်တော်အစည်းအဝေးလူတွေကကျွန်တော်ပြောမိမယ်ဂျိုမိုင်းနေကိုလည်းကျွန်တော်ပြောမိမယ်ဒါပေမဲ့ကျွန်တော်အခုကျွန်တော်လိုက်လွှင့်ရတဲ့တဲမှာအစည်းအဝေးလူတွေကိုတည်ပြောဖို့မပါပါဘူးဂျိုမိုင်းနေကိုတည်ပြောဖို့မပါပါဘူးကျွန်တော်အခုတည်ပြောနေတာဘူဘူဆန်ဘူဘူအနာတိန်ဘတ်နော်ပရိုဂျူဆာဘူဘူဆန်သူ့ကိုကျွန်တော်ပြောနေတာပါဟဲ့ဘာကြောင့်လဲဆိုတော့သူရုပ်ရှင်လောကထဲဝင်လာတဲ့အချိန်မှာပရိုဂျူဆာတယောက်အနေနဲ့ရုပ်ရှင်လောကထဲဝင်လာတဲ့အချိန်မှာအမှုပညာဓမ္မမျိုးကောင်းသမီးလေးတွေဖြည့်ဆည်းကြရတာအများကြီးပဲမယုံဘူးဆိုရင်ကျွန်တော်တို့ဒီဘက်ကလူတွေလည်းမေးကြည့်လို့ရတယ်အဲ့ဒီကမီဒီယာဓမ္မတွေကိုလည်းမေးကြည့်လို့ရတယ်မကြတော့သေးခင်အချိန်ကနာမည်တက်မပြောဘဲနဲ့ဘူဘူဆန်းဆိုတဲ့နာမည်ကိုတက်မပြောဘဲနဲ့မင်းသမီးလေးတွေကိုမင်းသမီးဆိုတာမင်းသမီးလေးတွေပေါ့နော်မင်းသမီးကြီးတွေလည်းပါပါတယ်ဘူဘူဆန်းဒီအချိန်မှာငါပြောရင်တချို့လူတွေစိတ်ဒုက္ခရောက်မှဆိုးလို့တချို့လူတွေအိမ်အောင်ကွဲမှာစိုးလို့ငါမပြောဘဲနေတာမင်းမှတ်မိလားဘူဆန်းမင်းကနည်းနည်းလေးပဲပြောမယ်ငါတို့စင်ကာပူမှာငါတို့တွားကတဲ့အချိန်မှာမင်းတို့ရွှေမန်းတို့တော့ကပါလာတယ်အဲ့ဒီအချိန်မှာမင်းတို့ဒီယောက်က shopping ထွက်တဲ့အချိန်မှာမင်းနောက်ကတကောက်ကောက်နဲ့လိုက်ခဲ့တယ်လိုက်ပြီးတော့အဲ့မင်းသမီးဟာဒီပစ္စည်းအိမ်လေးကြိုက်လိုက်တာဟာကြိုက်ရင်ဝယ်လေကိုပေးလိုက်မယ်ဝယ်လေးကြိုက်ရင်တော့အဲ့ဒီအချိန်မှာအဲ့ပစံအေးကဗမာငွေနဲ့ဘယ်လောက်ကြလဲဆိုတော့45သိန်းကြတယ်45သိန်းကြတယ်ချက်ချင်းဘက်ကနေဆိုဝယ်ပေးလိုက်တာဗမာငွေနဲ့စင်ကာပူကတော့45သိန်းကြတယ်ဝယ်ပေးလိုက်တာဟာသူနောက်ပိုင်းပြီးတော့အမေသူနောက်မှာတောင်းလျှောက်တော့ချောက်သူရိုက်တဲ့ကားမှာအဲ့မင်းသမီးမပါတာမရှိဘူးထောက်လျှောက်ပါတယ်ထောက်လျှောက်ရရတယ်မသိရင်သူကနေပြီးတော့ဟာတော့ဒီကိန်းဖက်နှက်ကန်ကြီးကြာနေတာပဲဘူဆန်း
တပုန်တွေလည်းရှိတယ်နော်ငါရှိပါမင်းအေးစင်းနေတော့ငါမင်းကိုဘာကြောင့်တင်ပြောနေရလဲဆိုတော့မင်းကငါတို့ရဲ့အမှုပညာလောကမင်းဖြက်စီးနေလို့မင်းကတင်ပြောနေတာမင်းတော့ပေါ့လားမင်းမင်းကတင်မပြောချင်ဘူးငါတို့ခုလုံနေတဲ့တော်လန်ရေးမှာမင်းကစူးပြောင်းခလို့လဲမို့မင်းကသေးသေးမောမောလေးမင်းသေးသေးမောမောလေးမိမနေပတ်စံဘလောက်ဝဲရှိရှိမင်းသေးသေးမောမောလေးနော်မင်းငါ့ကိုလှုပ်ခဲတာမင်းမှတ်မိလားဟာအခုကလောက်ကောင်းခုံတော့ကိုတို့ကဇူရီးယားမှာကိုတို့ကနေခဲ့တော့ကိုကထိုင်းစကားလေးပါလေးကိုတို့ကယူရီးယားစကားလေးပါလေးတက်မှာပေါ့အာကျွန်တော်ကိုပေါက်ရိုက်တဲ့ကားမှာကိုပေါက်ကလည်းအခုကိုပြောတယ်အာစကားပြန်အနေနဲ့အခုလှုပ်ဝေးပါလားဆိုပြီးတော့အာအမှုပညာကြီးတွေဘာတွေကိုမေးပြီးတော့မှငါမလျှော့လဲမလျှော့ပြီးရောအခုခဏနေဦးတော့ကျွန်တော်ဥစ္စာလုံးမယ်ဆိုပြီးတော့ဘူးမတိဘာမတိမင်းဇီးသီးကိုအောက်ကြီးနဲ့ခေါ်လာတာမင်းမှတ်မိလားငါတို့တီးလေးသီးကိုမင်းဖြိုခွဲခဲ့တာမင်းရန်ပြည့်အောင်စကားမြောင်းလုပ်ခဲ့တာမင်းဒရိုက်တာကိုပေါ့ရဲ့ယူရီးယားမှာလာရတဲ့ဇက်ကပီဒီဦးနဲ့ခင်လိုက်ပါတယ်အဲ့ဇက်ကပါမင်းငေါ့မရိုက်ခင်6လလောက်ထေးရပြောခဲ့တာကိုပေါ့ကလည်းငေါ့ကိုအာဒီနေရာဒီဇက်ကောင်ကြီးစိတ်သီးနဲ့လိုက်တယ်ဆိုပြီးတော့ငေါ့ကိုခေါ်ပြီးကမှကိုပေါ့မသိဘူးနော်မင်းလှုပ်သွားတာယူရီးယားကိုသွားပြီးသွားရိုက်တော့မယ်ဆိုတော့မှလေကွေးရောက်တော့မှကိုပေါ့ကငါမပါမန်းသိတာဇီးသီးကိုခေါ်လာတာအမှုပညာသမားအချင်းချင်းငါတို့တီးလေးသီးကိုတော့မှမင်းဖြိုခွဲခဲ့တာမင်းမင်းမရှက်ဘူးလားအဲ့ဟမ်ဘူဘူဆန်မင်းမရှက်ဘူးလားမင်းကငါအခုပြောနေတာယွန်လို့ပြောနေတာရှင်းတယ်နော်ယွန်လို့ပြောနေတာမင်းအခုလည်းမင်းဖိုးတဲ့နဲ့ချက်ကြီးကိုမင်းမြောက်ပေးနေတယ်တစုံတစအကုန်သိတယ်နော်တစုံတစအကုန်သိတယ်ဒါပေမဲ့ဟိုဖိုးတဲ့နဲ့ချက်ကြီးကိုမင်းကဟိုခြကျွေးတာပါမင်းခြကျွေးတာတကယ်လဲဝေါ်ဝါလင်လင်မင်းကျွေးတာပေါ့မြောက်ပေးနေနောက်ကနေမြောက်ပေးနေတာကိုကောင်တွေကလည်းမြောက်ပေးရင်ဂွေးတဲ့အောင်ကားတဲ့ကောင်တွေဒီတစ်ဆက်တည်းမှာပဲငါပြောနေမှာဖိုးတဲ့နဲ့ချက်ကြီးမင်းတို့လည်းအေးစေးစေးနေတော့နော်မင်းတို့လည်းအေးစေးနေတော့ချက်ကြီးမင်းငါအကြောင်းသိပါတယ်နော်ချက်ကြီးဖိုးတဲ့မင်းငါအကြောင်းသိပါတယ်ငါကမှန်နေဆိုရင်ငါကဘယ်သူမှဂယုသိစိုက်တဲ့ကောင်မဟုတ်ဘူးဖိုးတဲ့ကောချက်ကြီးရောနှစ်ယောက်စလုံးမင်းတို့ရဲ့ data တွေမင်းတို့ရဲ့အတန်ဖိုင်ရောကော့တွေငါ့မှာအကုန်ရှိတယ်နော်မင်းတို့ဘာတွေပြောခဲ့တာလဲဘာတွေလုပ်ခဲ့တာအမှအကုန်ရှိတယ်မင်းတို့ငင်ငိမ့်လေးမင်းတို့နေကြတော့မင်းတို့ပွဲကားเสียရှိတာမင်းတို့ရိုက်เสียရှိတာမင်းတို့အေးစေးစေးရိုက်ရိုက်လိုင်းတွေပေါ်မှာလိုက်လွှဲပြီးတော့ဟာပျော်နေတာရွှင်နေတာတွေမလုံးနဲ့ဒီဘက်မှာကလေးတွေကအသက်တွေပေးပြီးတော့တိုက်ပွဲဝင်နေရတာမင်းတို့မရှက်တတ်ဘူးလားမင်းတို့သမင်းစားပြီးကြီးတဲ့ကောင်လေးအစိုးဆုံးကချက်ကြီးချက်ကြီးမင်းတတိထားတော့เนาะချက်ကြီးအမှုပညာသမားအချင်းချင်းကိုမင်းနားလေပိုင်းရိုင်းနဲ့မင်းညောင်ရီကိုခေါ်ပြီးတော့မင်းထောင်ထဲထည့်ခဲ့တာเนาะမင်းเนาะထောင်ထဲထည့်ခဲ့တာမင်းเนาะအာနာသိမ့်ပြီးတဲ့အချိန်မှာဟာညီမလေးလာခဲ့ပါမြောက်ဒီမှာပွဲကားလို့ရပါတယ်ရန်ကုန်မြို့တို့မန္တလေးမြို့တို့မှာတော့ပွဲကားလို့မရသေးဘူးမြောက်ဒီမှာပွဲကားလို့ရတယ်လောက်ဝစားဝိုင်းဒီမှာအခုတို့ကကြမယ်ဆိုပြီးတော့ညီမတို့အခုတို့အထူးထူးကကြမယ်ဆိုပြီးတော့လုတ်ခဲ့တာလေပြီးလဲပြီးရောဒီကောင်မလေးက
အာနာသိကာလာတုံးကသူကဆန္ဒပြခဲ့တယ်ဆိုပြီးတော့မင်းကြောက်တွန်းပြီးတော့မင်းထောင်ထဲကိုထည့်ခဲ့တာလေမင်းမှတ်မိလားဟမ်ရောက်ဖို့ချက်ကြီးမင်းလည်းချက်ချက်သတိထားတော့မင်းအဲ့ဒီကရတဲ့ပတ်စံနေနဲ့မင်းဒီကောင်မလေးကိုထောင်ချပြီးတော့ထောင်ထဲထည့်ပြီးတော့အဲ့ကရတဲ့ပတ်စံနဲ့မင်းရန်ကုန်မှာအလှကြီးအတန်းကြီးမင်းချိန်ငိမ့်တဲပေးခဲ့တာတော့မင်းမချက်ဘူးလားရောက်ချက်ကြီးเอ้มิ้วงาก็ပြောแม้เเละมาတော့မပါဘူးငါတို့လူရှင်တော်စကားနဲ့ပြောရင်ပြုတ်ပတ်ဆက်ွားလို့ငါပြောတာပေါ့ကွာထားလိုက်တော့အဲဘဘဆန်းဆိုတာဘာလို့လဲတဲ့ဘဘဆန်းဆိုတာအခုအပိုင်စားရုပ်ရှင်ကိုထုတ်လုပ်တဲ့ producer ပါအခုအပိုင်စားရုပ်ရှင်ကြော်ညာတွေ line ပေါ်မှာတက်နေပါတယ်ကြည့်လိုက်ပါ तू ဗမာနေလဲ तू ဗမာဥစ္စာဖြစ်လဲဆိုတော့ तू ကြည့်ပါတယ်ဘဘဆန်းဆိုတာဘဘအရင်တော့ဘဘ entertainment ပေါ့နော်ထားလိုက်ပါဟိုဘာလို့ထားလိုက်ပါလို့ပြောလဲဆိုတော့အဲကျွန်တော်ဘိုးစန်းနဲ့ပတ်သက်ပြီးတော့နည်းနည်းရှေ့မှာကျွန်တော်ပြောစရာလေးတွေကျွန်တော်ရှိလို့ပါအခုတော့ကျေးဇူးတင်ပါတယ်ဟုတ်တယ်ချက်ကြီးပိုးသက်ဆိုရင်လူရှင်တော်ပါနော်ကျွန်တော်ဘာကြောင့်ပြောရလဲဆိုတော့ချက်ကြီးရောပိုးသက်ရောကျန်တဲ့အမှုပညာသမားတွေရောလူရှင်တော်တွေကိုကုကုကုနားလည်သင့်ပါဒါလေပြမာလေမင်းတို့အခုဗိုလ်ဆန်းကျွေးနေတာကထမင်းကျွေးနေတာမဟုတ်ဘူးနော်မင်းတို့တုံးလဲစားပြီးသွားပြီနှစ်တုံးလဲစားပြီးသွားပြီဒါပါလေဆိုတာမင်းတို့သိတဲ့နေပြီဟုတ်တယ်ဟိုချက်ကြီးဆိုတာလူရှင်တော်ပါဟုတ်ကဲ့ပါဟောကုဏ္ဏစကားလေးကိုပြောရရင်မင်းတို့တုံးလဲစားပြီးသွားပြီနှစ်တုံးလဲစားပြီးသွားပြီမင်းတို့ငါစားတာဘာလဲဆိုတာမင်းတို့သိတင်နေပြီကွာမင်းသားမင်းသမီးတွေရောနော်မင်းတို့အိုက်ဓာကြီးတွေရောလူရှင်တော်ကြီးတွေရောငါနံပါတ်ကြီးငါမပြောချင်ဘူးကွာဘာဖြစ်လို့လဲဆိုကိုပေါင်ကိုလန်ထောင်းရံကြားနေလို့ငါနံပါတ်ကြီးငါတိတ်မပြောချင်ဘူးမင်းတို့ရုပ်ရှင်တွေရိုက်ကြပါပွဲတွေကကြပါမင်းတို့မကနဲ့လည်းမပြောဘူးမရိုက်နဲ့လည်းမပြောဘူးဇလန်းတွဲတွေမင်းတို့ရိုက်လို့ရပါတယ်ဒါပေမဲ့မင်းတို့ရိုက်တဲ့ဥစ္စာတွေလိုင်းပေါ်မှာမင်းတို့မတင်ကြပါနဲ့ဒီဘက်မှာလုံနေရတဲ့အမှုပညာသမားတွေဘလောက်ထိစိတ်ဓာတ်တွေကြကြလဲအခုငါတို့အခုတော်လန့်နေတာကငါတို့တမိသားစုကောင်းစားဖို့တော်လန့်နေတာမဟုတ်ဘူးဒီတော်လန့်ရေးပြီးသွားရင်မင်းတို့ပါဒီတော်လန်ရေးကြီးရဲ့အရာတော်ကိုမင်းတို့ပါခံစားရမှာမင်းတို့ကမင်းတို့မပြောကြပါနဲ့ကုမိသားစုအတွက်မပြောကြပါနဲ့မဟုတ်ပျော်လို့ရတယ်အပျော်မကျူးကြပါနဲ့ကုမိသားစုအတွက်ကုသားသမီးအတွက်ကုမိန်းမအတွက်ကုမိဘအတွက်ကုညီကုမောင်နှမအတွက်မင်းတို့ပစံရှာတာရှာကြပါမင်းတို့မရှာနဲ့လို့မပြောပါဘူးရှာကြပါကွာရှာလို့ရပါလေဒါပေမဲ့မင်းတို့အပျော်တွေမကျူးကြပါနဲ့မင်းတို့ဘောလီဘောလို့မျိုးပဲမင်းတို့ထောင်ပေးတာတနေ့ချင်းချင်းမင်းတို့ရိုက်ချမှာနော်အဲ့ဒီရိုက်ချမဲ့တဲ့မှာပရိုဂျူဆာလှုပ်ရှားတဲ့ကောင်တွေပါတယ်သူတို့ကအေးဆေးပဲသူတို့ကအေးဆေးပဲပြီးွားခဲ့ဟာကျွန်တော်တို့မှားပါတယ်ကျွန်တော်ဘာဖြစ်ပါ냐ကျွန်တော်ဘလောက်လှပါတယ်ကျွန်တော်ဘလောက်ဥစ္စာဖြစ်ပါတယ်သူတို့ကဒီပုံစံတိုင်းနဲ့သူတို့သွားမှာအရှက်ရှိတဲ့လူတွေမဟုတ်ဘူးစောင့်ရှက်မရှိကြဘူးကျွန်တော်တစ်ခါမှကျွန်တော်ရိုင်းရိုင်းဆိုင်ဆိုင်နဲ့ကျွန်တော်မပြောတတ်ပါဘူးကျွန်တော်စဲလဲမစဲတတ်ဘူးကျွန်တော်လိုက်တွေပါတွေပဲတွင်းနေကျွန်တော်တို့အမှုပညာအလုပ်တွေပဲလုပ်လို့ကျွန်တော်မစဲတတ်ဘူးကျွန်တော်စောင့်နေတော့ကျွန်တော်မနိုင်ဘူးကျွန်တော်ဒီအချိန်မှာဘာလို့ပြောရလဲဆိုတော့တော်တော်ရိုင်းလို့ပါဘူဆန်းတော်တော်ရိုင်းလို့ကျွန်တော်ပြောတာဟမ်အပိုင်စားရုပ်ရှင်ရုပ်ရှင်တော့အပိုင်စားရုပ်ရှင်ရိုက်နေတဲ့ဘူဆန်းပရိုဂျူဆာဘူဆန်းမင်းအမှုပညာသမားတွေကိုစော်ကားတာတော်တော်များပြီအမှုပညာသမားတွေအပေါ်မှာအနိုင်ကျင့်တာမင်းများပြီ
ငါဒီချိန်မှာဘာကြောင့်ပြောနေရလဲဆိုတော့မင်းရဲ့မယိုင်းမှုတွေရက်ဆက်မှုတွေကြောင့်ငါပြောနေရတာဒီတွင်ထဲမှာရှိတဲ့လူတွေကလည်းခင်ဗျားတို့ကလည်းအချက်မရှိဘူးခင်ဗျားတို့ဒီအပိုင်သားရုပ်ရှင်ကိုခင်ဗျားတို့တွားကြည့်ကြအောင်မယ်ခင်ဗျားတို့ဘာလဲဆိုတော့အဲ့အပိုင်သားရုပ်ရှင်ကိုတွားကြည့်ခင်ဗျားတို့အစိပ်ပင်ရေလောင်းတာလည်းအတူတူပဲဗျာအဲ့ဒီမှာကျွန်တော်ကိုယ်တိုင်ပါတယ်နော်တရုတ်ဆောင်တာဒါကျွန်တော်ကိုယ်တိုင်ပါတယ်လွန်ခဲ့တဲ့၄နှစ်ကျော်ကရိုက်ထားတဲ့ဥစ္စာအာနာမသိခင်ကိုဗစ်မဖြစ်ခင်ကာလာကြီးမှာကျွန်တော်ရိုက်ထားတဲ့ဥစ္စာချောင်းသားမှာကျွန်တော်တွားရတာကျွန်တော်ကိုယ်တိုင်ပါတယ်နော်ယူရီယာတရုတ်ဆောင်နှစ်ယောက်ပါတယ်ခင်ဗျားတို့ဒီရုပ်ရှင်ကောင်းကိုတွားကြည့်မယ်ဆိုကျွန်တော်တမ်းမှန်ကျွန်တော်တို့ဘာမှမဖြစ်ဘူးကျွန်တော်မြန်မာနိုင်ငံကြီးကငြိမ်းချမ်းနေတယ်ဆိုရင်ကျွန်တော်ကိုယ်တိုင်သွားကြည့်ပါလို့ကျွန်တော်ကိုယ်တိုင်ပြောမှာဒီအချိန်မှာဘာဖြစ်လို့လဲဆိုတော့နံပါတ်1ဘဘိုဆန်းမယိုင်းနေလို့အမှုပညာသမားတွေကိုလူမထင်မဲသူလှုပ်ချင်ရလှုပ်နေလို့ငွေပေးလိုက်ရင်အစည်းအရုံးကလည်းပြသခွင့်ပြုတယ်ယုံပိုင်းနေရာလေငွေပေးလိုက်ရင်ငါတို့ယုံမှာတင်ဝင်းပြူတယ်ဆိုတဲ့စိတ်ဓာတ်တွေကိုပြင်ကြပါဘိုးဘိုးဆန်းရခင်ဗျားတို့ပတ်ဆက်ရအောင်ခင်ဗျားတို့ပေးနေတာမဟုတ်ဘူးခင်ဗျားတို့ရဲ့အကျင့်ဇာရိတ္တတွေဖျက်ဆီးနေတာအဲ့ဒီအကျင့်ဇာရိတ္တတွေကိုဖျက်ဆီးနေတာဘိုးဘိုးဆန်းမင်းရတန်းကရတ်တော့ငါထပ်မပြောတော့ဘူးเนาะတခါမှမပြောဘူးတော်လန်ကြီးကာလမှာတော်လန်ကြီးကာလစဖြစ်တဲ့အချိန်အနေပြီးတော့မနေ့ရက်အထိငါမင်းเจ้าကိုပြောလဲမပြောဘူးလိုက်လဲမလွင့်ဘူးပါလဲမပါဘူးဒီချိန်မှာမလို့ပြောနေရတယ်မင်းဖြက်စည်းခဲ့တဲ့လူတွေအများကြီးပဲเนาะမင်းဖြက်စည်းခဲ့တဲ့လူတွေအများကြီးပဲဖြည့်စည်းခဲ့တယ်ဆိုတာငွေနဲ့လည်းဖြည့်စည်းခဲ့တယ်လူကိုယ်တိုင်လည်းမင်းတနာယူပြီးတော့မင်းကျူးလွန်ခဲ့တယ်အများကြီးပဲမင်းမိန်းကလေးတွေလည်းအများကြီးပဲဒီကြမ်းရရတော့အပိုင်စားရုပ်ရှင်ကိုပြန်မင်းပတ်ဆိုင်ရအောင်မှာပတ်ဆိုင်ရရင်ဒီစကားကောင်းတယ်မကောင်းဘူးဆိုတာငါတို့အိုက်တာတွေနဲ့producer လှူစားတဲ့ main writer သရုပ်ဆောင်နေမင်းသားမင်းကြီးအတိဆုံးဒီဇာတ်ကကောင်းတယ်မကောင်းဘူးဒီဇာတ်ကပတ်ဆိုင်ရမယ်မရဘူးဆိုငါတို့အတိဆုံးเนาะဒီဇာတ်ကပတ်ဆိုင်ရအောင်မှာအဲ့ဒီဟာဇာတ်ကပတ်ဆိုင်ရရင်မင်းကစကားစတွေကိုမင်းကဘောမအောင်မှာဒီပတ်ဆိုင်နဲ့မျက်နှာလို့အောင်မှာဒီပတ်ဆိုင်နဲ့မင်းအမှုပညာသမားတွေကိုမင်းဖျက်ဆီးအောင်မှာမင်းရတန်းရလိုက်တော့နောက်ထပ်တစ်ခါဘိုးဘိုးဆန်းမင်းကိုလိုက်လွင်ပြီးတော့ငါမင်းကိုမပြောရစေနဲ့ရှင်းနေနော်ထပ်ပြောလိုက်မယ်ဘိုးဘိုးဆန်းနောက်ထပ်တစ်ခါလိုက်လွင်ပြီးတော့မင်းကိုငါမပြောရစေနဲ့ရှင်းနေနော်အမှုပညာသမားတွေအပေါ်မှာမယုံပါနဲ့မကောက်ခြင်းနဲ့မစင်းလဲနဲ့လှုပ်ရှားလို့ရတယ်ရှင်းတယ်နော်အပိုင်သားရုပ်ရှင်တို့ငါနှမျောတယ်ဒရိုက်တာငါတဲ့နှမျောမယ်အဲ့မှာပါတဲ့မင်းသားမင်းသမီးတွေတရုပ်ဆောင်နေတော့နှမျောလားမနှမျောလားတော့ငါတော့မသိဘူးငေါ်တွေကအမှုပညာကိုတကယ်ချစ်တဲ့လူတွေအမှုပညာကိုတကယ်ခံစားတဲ့လူတွေပြည်သူကြွေးတဲ့ထမင်းကိုစားတဲ့လူတွေပြည်သူကိုစော်ကားတယ်မှာငါတို့မပါဘူးဘူးဇန်ငါပြောနေရစကားတခုမှငါပြောမယ်ပြည်သူချင်းရင်ကပြေးတင်ပါလိမ့်မယ်ပြည်သူမိုးရင်ပြက်သုံးပါလိမ့်မယ်ရတန်းကရတ်တော့ဘူဘူဆန်နောက်ထပ်တစ်ခါငါလိုက်လွင့်ပြီးတော့မင်းကိုမပြောချင်တော့ဘူးเนา
โอเคชิสวาโดมีบาปิดูปองစိတ်ချမ်းသာရင်ကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ကျွန်တော်ပြောချင်ပါတယ်ဒီချိန်ဒီကာလကြီးကတော့စိတ်လည်းမချမ်းသာဘူးကိုယ်လည်းမချမ်းသာဘူးဆိုတာကျွန်တော်နားလည်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အမှုပညာသမားတွေဘုံမှာခေါင်းပုံပြက်အမျက်ကြီးစားပြီးတော့အမှုပညာလောကကတားပြိုတမိပြိုတွေကိုတမိပြိုလေးတွေကိုဖျက်ဆီးနေတဲ့သူ့ငါဒီရုပ်ရှင်ကားတကားထဲမှာထည့်ရိုက်လိုက်မယ်သူ့ငါငွေပေးလိုက်မယ်သူ့မင်းသမီးတင်လိုက်ရင်ရတယ်ဆိုတဲ့အောက်တန်းကြတဲ့စိတ်ဓာတ်မျိုးနဲ့ရုပ်ရှင်လောကတွေကိုပရိုဂျူဆာဆိုပြီးတော့နာမည်ခံပြီးဝင်လာတဲ့ဘိုဘိုဆန်းဆိုတဲ့ဘိုဘိုအန်တာတိန်မန့်ဘိုဆန်းဆိုတဲ့လူတယောက်ကိုကျွန်တော်ဘာကြောင့်ဒီအချိန်မှာအချိန်လေးပေးပြီးကျွန်တော်ပြောနေရလဲဆိုတော့မျိုးကောင်းသမီးလေးတွေအမှုပညာဝါသနာပါတဲ့အမျိုးကောင်းသားသမီးလေးတွေသူ့ကြောင့်ရေတိမ်မနစ်စေခြင်းလို့ပါငါမင်းသမီးဖြစ်ရင်ပြီးရောငါပတ်ဆက်ရရင်ပြီးရောဆိုတဲ့စိတ်ဓာတ်တွေလည်းမဝင်ကြပါနဲ့အမှုပညာကိုဝါသနာပါပြီးတော့လုပ်တဲ့လူတွေအမှုပညာကိုတကယ်ကိုချစ်မြတ်နိုးတဲ့လူတွေနာမည်ကြီးကျင်လို့အမှုပညာလောကတွေကိုဝင်လာတဲ့လူတွေကျွန်တော်ဒီကနေပြီးကျွန်တော်တတိပေးခြင်းဖြစ်ပါတယ်။ရှောင်းဝမဲ့ theme ဘူဘူဇန်ဒီနာမည်ထိတ်ဆုံးရပါ။အဲ့ဒါဘုံလို့မျိုးကောင်းသားသမီးတွေအကုန်လုံးမပြည့်စည်ရအောင်ဘဝမပြည့်ရအောင်ကျွန်တော်ဒီနေရာနေပြီးတော့ပြောကြခြင်းဖြစ်ပါလေဥညွန်ဝင်ဒူလာမဟုတ်ပါဘူးမဟုတ်ပါဘူးအဲကျွန်တော်ဘူဘူဆန်းကဘဒူလဲလို့ကျွန်တော်ပြောရင်အဲကျွန်တော်ဘာသာရေးနဲ့ဆက်နွယ်မှာဆိုလို့ကျွန်တော်မပြောပါဘူးကျွန်တော်ဘာသာရေးနဲ့ဆက်နွယ်မယ်ဆိုတာဟိုတချို့လူတွေကဆွဲသုံးသွားမှာဆိုလို့ပါအဲဗမာတော့မဟုတ်ဘူးမြန်မာလူမျိုးတော့မဟုတ်ဘူးအနိုင်ငံသားလည်းမဟုတ်ဘူးဘာသာကွဲပေါ့ဘာသာကွဲပါဘာသာကွဲပါဘိုးဆန်းဘာသာကွဲပါအဲကျွန်တော်နောက်ထပ်တစ်ခုကျွန်တော်ပြောချင်တာကတော့အမှုပညာသမားတွေကြီးဆောင်မှာအဓိကကျွန်တော်ပြောချင်တာကတော့မင်းသမီးအစ်စ်လေးတွေမော်ဒယ်အစ်စ်လေးတွေဘိုးဘိုးဆန်းရဲ့လက်အတွင်းကိုမကြဆင်းစေခြင်းလို့ကျွန်တော်ပြောတာပါဒါကြောင့်ဘိုးဘိုးဆန်းဒီဘလို့လူလဲဆိုတာအမှုပညာသမားအချင်းချင်းပရိုဂျူဆာတွေပဲဖြစ်ဖြစ်အမှုပညာအတိုင်းဝန်ဖြစ်မေးလိုက်ပါဘိုးဆန်းအကြောင်းကိုသိပါလိမ့်မယ်ဒါကြောင့်အမှုပညာသမားတွေအားလုံးကျွန်တော်တို့အမှုပညာကိုငွေတမျက်နှာတွေနဲ့ခြေလှယ်နေတဲ့ငွေပေးရင်ရတယ်ဘာမစူရတယ်ဆိုတဲ့အောက်တန်းကြတဲ့စိတ်ဓာတ်မျိုးနဲ့အမှုပညာလောကတွေကိုဝင်ရောက်လာတဲ့ဘူဘူဆန်းကိုကျွန်တော်ဒီနေရာနေပြီးတော့ပြောရင်းဖြစ်ပါလေရတန်းကရပ်ပါတော့ဘူဘူဆန်းဒီတဲ့ဒီမင်းရှစ်ဆက်ပြီးတိုးလာမယ်ဆိုရင်တက်တည်တက်ကာရအထောက်အထားအပြည့်စုံနဲ့ငါပြောရပါလိမ့်မယ်ဗီဒီယိုဖိုင်တော့လကောင်းတပုံတော့လကောင်းပြီးတော့မင်းကိုလုတ်ပေးကင်ပေးတော့မင်းအနီးနားမှာရှိခဲ့တော့ရှိခဲ့တဲ့လူတွေတော့လကောင်းအဲ့မှာတက်တည်ထောက်တာလေးမျိုးရှိပါတယ်ဘူဆန်။ Okay မင်းကိုငါလိုက်လွင်ပြီးပြောတာအချင်းတော်တော်ကုံသွားပြီ။ငါမင်းကိုဒီချိန်တော့ဘာလို့အချင်းပေးပြီးမင်းကငါပြောရလဲဆိုမင်းမိုက်ရိုင်းလုံးအကြီးလို့မျိုးကောင်းသားသမီးတွေပျက်စီးမှဆိုလို့နောက်ထပ်တစ်ခါမင်းဖျက်စီးမှဆိုလို့ငါပြောရခြင်းဖြစ်ပါတယ်။ချစ်စွာသောမိဘပြည်သူပေါင်းဘူဘူဆန်းဆိုတဲ့ producer ဘူဘူအနာတိတ်မတ်ကို
ကြည့်ဆောင်ကြပါလို့ပြောကြရင်းနဲ့ဒီကုန်းချုပ်ပါတယ်ခင်ဗျာအားလုံးမင်္ဂလာပါနောက်ရက်ဒီနောက်ရက်ဒီလဲကျွန်တော်အနုပညာနဲ့ပတ်သက်တဲ့အစီအစဉ်လေးတွေကိုကျွန်တော်လိုက်လွှင့်ပါမယ်အဲတခုပြောချင်ပါတယ်ကျွန်တော်တခုပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့အပိတ်လေးမှကျွန်တော်ပြောချင်ပါတယ်ကျွန်တော်လိုက်လွှင့်ပြီးတော့ကျွန်တော်ပြောတာဒီတပတ်တစ်ခါတပတ်တစ်ခါကျွန်တော်လိုက်လွှင့်ပြီးကျွန်တော်ပြောပါမယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောကြရင်လည်းကျွန်တော်ဒီကုန်းချုပ်ပါတယ်အားလုံးမင်္ဂလာပါဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ